အဲ့တော့အီရန်နဲ့အင်အားကြီး6နိုင်ငံတို့ကြားကနျူကလ িয়ার သဘောတူညီချက်နောက်လာအတွင်းမှာရာနိုင်ခြေရှိတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။အီရန်အရာရှိကိုယ်စားလှယ်တွေနဲ့အင်အားကြီးနိုင်ငံ6နိုင်ငံကကိုယ်စားလှယ်တွေဟာသဘောတူညီချက်အရာရှိထားတဲ့တီဟီရန်နျူကလ িয়ার စာချုပ်အတွက်ပြု dwell ရေးဆွဲမှုပြု dwell ဆွေးနွေးမှုကော်မရှင်ဆွေးနွေးမှုကိုတော့ Austria မြို့တော်မှာ Austria မြို့တော် Vienna မှာဒီဇင်ဘာလ9ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပါတယ်။ စွနေပွဲမ e ှာပါဝင်တဲ့နိုင်ငံတကာအမှုမြွှဆိုင်အေဂျင်စီ IAEA ဆိုင်ရာရုရှားကိုယ်စားလှယ်ကတော့နောက်ဆုံးစာချက်စာချုပ်အပြီးသတ်ကိုလာမယ့်ဇူလိုင်လမှချုပ်ဆိုနိုင်ဖို့မျှော်လင့်ထားတယ်လို့လဲ Press TV ကနေသတင်းဖော်ပြခဲ့ပါတယ်။ ဒီမှာဆိုရင်ဒီအီရန်နိုင်ငံရဲ့ပေါ့နော်နျူကလ িয়ার ဆိုင်ရာအခြေမ်းအရာရှုပ်ရွားတော့ဒီဆွေးနွေးပွဲမှတိုင်ခင်တည့်ရုံကဒီဥရောပအသမ္မဂ္ဂရဲ့ပေါ့နော်ဒုတိယနိုင်ငံဂျာမန်မူဝါဒအကြီးအကဲနဲ့တွေ့ဆုံသားပြဖြစ်တယ်ဆိုပြီးလည်းသိရပါတယ်။ဒီကော်မရှင်အဖွဲ့ဝင်တွေကဒီအီရန်နဲ့ပေါ့နော် IAEA 6နိုင်ငံတို့ဒီရေးဆွဲထားတဲ့ဒီနောက်ဆုံးသဘောတူညီချက်မူချက်ဒီဟာဆိုလို့ရှိရင်တော့ဒီနိုင်ငံတကာအမှုပြုစောင့်ကြည့်အေဂျင်စီပေါ့နော် IAEA ရဲ့ရှင်းမောက်မှာဆွေးနွေးမှုတွေပြုလုပ်ခဲ့ကြရလဲဖြစ်ပါတယ်။ ဒီမှာတော့ဒီအီရန်ရဲ့ပေါ့နော်နျူကလ িয়ার ပိုင်းဆိုင်မှုနဲ့ပတ်သက်ပြီးတော့ပူရဲလုံဆောင်ဖို့လုပ်ငန်းစဉ်အစီအစဉ် JCPOA ရဲ့ဒီဥတီချက်အတိုင်းမှာလုံဆောင်မှာလုံဆောင်မှာဆုံးဖြတ်ချက်တွေကိုလည်းပဲပေါ့နော်ဆုံးဖြတ်ထားပြီးဖြစ်တဲ့ဆိုပြီးတော့လည်းပဲဒီအီရန်နိုင်ငံရဲ့ဒုတိယနိုင်ငံဈာယီဝန်ကြီးပေါ့နော်ဒီ Arbat RGC ကနေပြီးရောလည်းပဲဒါပြောဆိုထားပါရဲခင်ဗျာ ဟုတ်ပါတယ်အီရန်ရဲ့နျူကလ িয়ার ပိုင်ဆိုင်မှုကန့်သက်ချက်အစားအီရန်နိုင်ငံအပေါ်ပိတ်ဆို့မှုဓာရီကိုပြန်လည်ထိန်ချုပ်သွားမဲ့သဘောတူညီချက်ကိုဆိုရင်အီရန်အမေရိကန်ဘီဂျင်ပြင်သစ်တရုတ်ရုရှားဂျာမနီအခြားရှိတဲ့နိုင်ငံတွေကမှပြီးခဲ့တဲ့ဇူလိုင်လတုန်းကလေဒီသဘောတူညီချက်ကိုရရှိထားခဲ့ပြီလည်းဖြစ်ပါတယ်ဟုတ်ပါတယ် သူတို့ရဲ့ဒီသဘောတူညီချက်ရရဆိုလို့ရှိရင်အီရန်နေနေပေါ့နော်သူတို့ရဲ့ဒီยูเรเนียนတန်ဆင်မှုဒီတန်ဆနဲ့ဒီဟာတွေပေါ့နော်ဒါတွေကိုလည်းပဲဒါ short ချပေးဖို့ရဲ့ဒီ nuclear cyanide တွေနဲ့ပတ်သက်ပြီးတော့ဒါ short ချပေးဖို့ကိစ္စတွေပါဝင်ဒီနောက်နိုင်ငံတွေနေရယ်လည်းပဲအီရန်ပေါ်မှာပေါ့နော်သဘောတူညီချက်အနေနဲ့စီပွားရေးအပိတ်ဆို့ထားမှုတွေနောက်တစ်ခုကအကူအညီတွေပေါ့နော်ဒါတွေပေးဖို့ကလည်းပဲဒါသူတို့ရဲ့သဘောတူညီချက်တွေမှာလည်းပါရှိထားလဲပဲဖြစ်ပါတယ်ခင်ဗျာ